မြားအတိုက်အမြုံလဲဟိုဒီလူတွေကဝိုင်းပြီးတော့အဲ့လိုအရန်ယူမူတိုက်ခိုက်ကြတယ်ပေါ့အဲ့လိုမျိုးတွေမှာအရန်ကြောက်သွားပြောချင်တာကိုရီနှစ်ယောက်ကတော့ဘာမှမဖြစ်သွားပဲမယ်ကိုရီရဲ့ဘေးကလူတွေပြောင်းလဲသွားတဲ့အပေါ်မှာကိုအရန်အများကြီးတိလိုက်ရတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့အဲ့အဲ့လိုမျိုးတွေပေါ့ဒီ2020ကြီးကဒီဘေးရဲ့မိတ်ဆွေလို့ပြောရတဲ့လူတွေရဲ့စိတ်ထားပြောင်းလဲမှုကြီးကတော်တော်လေးတိလိုက်ရတယ်ပေါ့နော်တော်လေးဒေတာအခြေအနေကောင်းနေပြီလားပေါ့ပျော့ပျော့ရွှင်ရွှင်ဘယ်လိုမျိုးနေထိုင်ရမယ်ဆိုတာပြောတာသိလာပြီလားပေါ့အဲ့ဒါလေးလည်းပြောပြပါအောင်များနေဟုတ်တယ်ဒီ2020ရတော့လေညနေအတွက်ကတော့တော်တော်လေးစိတ်ပိုင်းဆိုင်ရာကိုဟိုကြန့်ခိုင်သွားအောင်လုပ်ဖို့အမြင်နေပေါ့နော်ကိုယူတတ်လို့ရှင်တော့အကောင့်ကိုယူလိုက်တာပေါ့နော်အရင်အစိုးရကြီးပဲထိုင်တွင်းနေမယ်ဟာသွားပါပြီဘဝကြီးတော့အဲ့လိုတွင်းမှဆိုလို့ရှင်တော့လူကထနိုင်တော့မှမဟုတ်ဘူးပေါ့နော်အဲ့တော့ဒီအစိုးရအော်ပဲပြန်တွေးလိုက်တယ်လူတွေရဲ့စိတ်ဓာတ်ကိုတည်လာခဲ့ရတယ်เนาะဟိုလူတွေဟိုဘယ်လိုခေါ်မလဲဟိုလူတွေရဲ့ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ကိုအများကြီးကိုဒီနှစ်ကြီးပါကြီးရလဲအများကြီးကိုထောက်ပြသွားတယ်ဒါတွေလည်းအများကြီးဟိုတည်လာရတယ်နောက်ပြီးကိုဘယ်လိုခေါ်မလဲအရာအလုံးအရင်ကထပ်ပို့ပြီးတော့တန်ဖိုးထားတက်လာတယ်ပေါ့เนาะအဲ့လိုမျိုးတွေကတော့ကိုအတွက်အများကြီးဟိုသင်ခန်းစာတွေအများကြီးရသွားတဲ့အတွက်တော့ဟိုဒီစက္ကန့်ဝင်ကြီးဘလောက်ကြီးပဲရှိရှိအရန်ကြီးကိုကတော့စိတ်ပူတယ်ဆိုပေမဲ့ကိုစိတ်ကိုထားတက်သွားတယ်ပေါ့နော်စိတ်ဖြတ်နိုင်သွားတယ်အဲ့လိုပုံစံမျိုးတော့ရသွားတယ်အစိုးရရအကောင်းပေါ့နော်ဒါကလူတွေရဲ့ဆက်ဆံမှုပေါ့လေဒါတယောက်တည်းဘဝနဲ့နှစ်ယောက်တည်းဘဝမှာလူတွေဆက်ဆံမှုကိုကိုယ့်ဘောပြောင်းလဲသွားတာမျိုးရှိလာပေါ့ကိုကဘယ်လိုမျိုးလေးပြန်သိရတာမျိုးရှိလဲအဲ့ဒါလေးလည်းပြောပြပါအောင်ညာအဲ့လိုမျိုးပေါ့နော်ပြောချင်တာကိုတွေနှစ်ယောက်ကတော့ဘာမှမဖြစ်သွားပေမဲ့ကိုရီးယားဘေးကလူတွေပြောင်းလဲသွားတဲ့အပေါ်မှာကိုအရန်အများကြီးတိလိုက်ရတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးတွေပေါ့ဒီ2020ကြီးကဒီဘေးရဲ့ဒီဟိုမိတ်ဆွေလို့ပြောရတဲ့လူတွေရဲ့စိတ်ထားပြောင်းလဲမှုကြီးကတော်တော်လေးတိလိုက်ရတယ်ပေါ့နော်ကိုကိုလည်းကြတော့ဒါပုံမှန်ဆိုမိတ်ဆွေများတဲ့လူတွေမှာပါတာဒါအပေါင်းအသင်းဆိုလို့ရှိရင်တချို့ဆိုအများကြီးရှိတာမျိုးရှိရယ်တကယ်ချင်းပေါင်းသင်းများချက်လို့ရှိရင်နေတဲ့လူမျိုးရှိရယ်ပေါ့ဒါများနှင်းကြတော့ဘယ်လိုတွေမှာပါတယ်ပေါ့အဲ့ဒါလေးပြောပြပါဦးညာနဲ့အရင်တော့ကညာနဲ့အပေါင်းအသင်းအရန်ချစ်တဲ့အရန်ခုံမယ်နေပေါ့နော်အပေါင်းအသင်းကညာနဲ့ဘဝလိုတော့ပြောလို့ရတယ်တငယ်ချင်းကပေါ့နော်ဒါပေမဲ့အခုဒီနောက်ပိုင်းမှာတော့ညာနဲ့လုံးဝတငယ်ချင်းမထားဘူးညာနဲ့တယောက်တည်းပဲဟိုဟာကြော်ရှေ့ဆက်မယ်လို့သဘောထားထားတယ်ဒီလိုအခုပေါင်းနေတဲ့လူတွေကတော့ရှိတာပေါ့နော်ကိုမိတ်ဆွေလေးဒီအလုံးနဲ့ပတ်သက်တဲ့မိတ်ဆွေလေးဒီလိုမျိုးဟိုပေါင်းနေတယ်ကိုတိုင်မယ်နေဒါမျိုးတွေထားတယ်ဒါပေမဲ့အဲ့လိုဟို best friend ဆိုပြီးတော့အခုဆိုလို့ရှိရင်တော့ယောက်ျားလေးတငယ်ချင်းဒါငယ်ငယ်လေးက best friend ရှိရဲဟို Jonathan Khan နဲ့ Jonathan Linton George ဒီတွေကတော့တမန်နှင်းရဲ့ဟိုတကယ်တိုင်ပင်လို့ရတဲ့ဟိုတငယ်ချင်းပေါ့ဒါပေမဲ့သူတို့လည်းအလုပ်ကိုင်းနေဆိုဒါပေမဲ့ကိုရီဒီလိုမျိုး main ကလေးတငယ်ချင်းတူဘူးတူအဲ့ဒါမျိုးလုံးဝမရှိဘူးထားလည်းမထားတော့နောက်ပိုင်းလုံးဝမရှိတော့ပါဘူးဆိုတော့အရင်တော့ကဒါအပေါင်းသင်းရန်ကုန်မင်းနေဆိုတော့ဒီနောက်ပိုင်းမှာဘာလို့သိမထားတော့ရလဲပေါ့အဲ့ဒါလေးလည်းပြောပြပါဦးအခုနကပြောသလိုပေါ့နော်လူတွေရဲ့စိတ်ထားပြောင်းလဲမှုပေါ့စိတ်ဓာတ်ပေါ့ဒီကတော့အရန်ကြောက်သွားပြီနာနေဒီဘဝကြီးပေါ့နော်ဒီအရန်လိုက်ရတယ်လူတယောက်ကနေချင်းညချင်းလူတယောက်ဆိုတော့ပြောင်းလဲသွားနိုင်တယ်ပေါ့လေဟိုဖယားကထောက်ပြပေးလိုက်တယ်ဘလို့ပဲကိုကယုံကြည်တယ်ပေါ့နော်အဲ့လိုမျိုးမှာနောက်ပြီးတော့ဟိုဒီလူတယောက်ကလည်းဟိုဘလို့ခေါ်မလဲဟိုသူများအတိုက်အမြုံလဲဟိုဒီလူတွေကဝိုင်းပြီးတော့အဲ့လိုအရန်အယူမူတိုက်ခိုက်ကြတယ်ပေါ့အဲ့လိုမျိုးတွေမှာအရန်ကြောက်သွားတာအဲ့လိုမျိုးပေါ့နော်ဒါကိုနဲ့အရန်နှိစက်တဲ့ဒါပတ်ဝန်းကျင်တိုင်းဝန်းလူတွေလည်းအဲ့ဒီတည်းမှာပါနေလို့ဒါပေါင်းသင်းဆိုနေတဲ့လန့်သွားတဲ့သဘောများတာပေါ့ပါတာပေါ့နော်ပါတာပေါ့ဒါဟိုဘယ်လိုခေါ်မလဲအဲ့တော့ဟိုအပေါင်းသင်းတိုင်းတော့မဟုတ်ပါဘူးဟိုဘယ်လိုခေါ်မလဲဒီကိုကအရန်စိတ်မနှစ်ချင်တော့ဘူးပေါ့နော်အဲ့နဲ့လိုက်တဲ့လူတွေရပဲကို့လုတ်သွားတာပေါ့နော်ဒါကိုမျိုးတင်နေကြတော့ဒါအရင်တိုင်းပဲပုံမှန်ဒါအဆက်အသွယ်ရှိတာပေါ့ဒီကာလမှာဘယ်လိုမျိုးလေးဆက်သွယ်လုပ်ကြလဲကိုဗစ်ကာလလည်းဖြစ်နေတဲ့ခါကျတော့အဲ့ဒါလေးတွေပြောပြပါအဆက်အသွယ်ရှိပါကိုနေကကိုနေကတော့ဒါအမြဲတမ်းဖေးဖေးမမပဲဟိုသွားရတဲ့လူတွေဆိုစီစီပဲသူလည်းအေးအေးစီစီပဲကိုရီဒါကိုသူစိတ်တက်ကြလဲကိုအားပြီးတော့ဒီနှစ်ယောက်ပဲရှိအောင်အရှိတုံးကလည်းဆိုတော့အခုနောက်ပိုင်းလည်းရှောက်လဲဒါကိုအကြောင်းလင်းလဲကိုအခြေရေးပဲဖြစ်ဖြစ်ကိုရဲ့ဟိုအတွင်းရေးဘာအလုပ်ရေးပဲဖြစ်ဖြစ်သူပဲတိုင်မယ်စရာသူပဲထားတာလဲသဘောပေါ့နော်အဲ့လိုဟုတ်ဆယ်လိုမျိုးဒါဆိုတော်တော်လေးအေဂျင့်ဝါမယ်ထင်တယ်အရင်ကဒါပတ်သက်မှုထက်စားလို့ရှိရင်အခုပတ်သက်မှုတွေကများနေရောဘယ်လိုမျိုးလေးခံစားမိနေဒီပုံမှာအဲဟုတ်တယ်အခုကလုံးဝပေါ့ဟိုပြောရမလို့928ပေါ့အဲ့လိုမျိုးပေါ့နော်1500ကျောက်လည်းပူလောင်တာပေါ့နော်ပူလောင်တဲ့အပြင်ကိုရီးယားမပူလောင်ဘေးကအတိုက်အခိုက်တွေကအရန်ဆိုးွားတဲ့ဟာတွေကိုမခံနိုင်တော့အဲ့ဟာဒါအဲ့တုန်းကပေါ့လေဒါစိတ်ဖြစ်ပြီးတော့အဲ့လိုမျိုးလမ်းခွဲလိုက်တဲ့ပုံမှာအခုနောက်ပိုင်းမှာပြန်နောက်နိုင်ရတာမျိုးရှိတာပေါ့
เออลูกนี่ว่าเราไม่ใช่เปล่าพอพูดเลยสอคู่หาคู่เรียกเลยลูกอีเจนเจนเนี่ยตัวแม่สุราเนี่ยอย่างน้อยอีละขันหาเนี่ยตัวเจ้ามันรู้โอ้หาเปลี่ยนเอาหน้ายาอะไรมีเราไม่ใช่บ่ไอ้เชี่ยวลูกดีลงไหมโอ้ไม่รู้ความเลยดีลูกตัวแม่บ่เนาะกูแล้วน้าสงกูจะดูจะแล้วมาเปลี่ยนไหนเลยกูแล้วแต่เดียวตุยเจนแล้วตุยแม่มาเปลี่ยนไหนแต่สุดแล้วกูตู้เพื่อนเปลี่ยนไหมได้ไหมแม่ตู้แล้วเปลี่ยนเพื่อนเปลี่ยนไอ้ลูกปงสามีบ่กูตามอยู่เลยตุยทายดีลูกดีลูกเลิกไล่ลูกห่างเราเนาะหน้าเนี่ยลูกเราไม่ใช่ก็ด่าเช่นเด็กก็ชาวบ้านใส่กูสีแล้วอะไรเรียนรู้ดีกว่าตะกูด้วยก็อีหลอมยานเนี่ยด่าเพื่อนเล่นสบอนะฮะมันลงว่ามันชาวรอบบ้างมันชีอลูรอบมาหกูบอนะแต่แม่แล้วตะกูด้วยก็อีหลอมยานเนี่ยมันชาวอ่ะแกรู้ตัวเองแม่โซลูชันแล้วด่าอูละขันมาบอเนาะมันแล้วขันไหนมันลานเนี่ยตัวอลูรอบมันเลิกกูบอไอ้ดีนี่เอามาบ้ามาอลูพยาธนาอีมันชีเกเรขาจาร์ดีนายีตัวกูมันจับกูบอเนาะอ๋อด่าโหอดีก็ตัวมีแต่กันบอผู้สาวบอผู้สาวยีเซ่กงหนูตะลูไปตัวทายบออ๋อแหละดีนาซงโกดีโหอยู่อีสาด่าป่าเลยสุดแล้วป่าว่ามาบอเนาะมากว่าตัวช่วยจอชิมาสุดแล้วด่ากูกันบอเนาะด่ามีว่าโหอายุเจ้าตัวอะไรรู้อะไรมีหรอแม่เนี่ยมาตัวอยู่บอเนาะด่ากูดูว่าอาชีพตัวเราจะใช้น้องมวยพานเนี่ยมาบอเนาะแสดงกูแล้วใช่ไหมว่าหุยพ่อได้ใช่ดีไหมใช่ดีไหมล่ะว่าอะไรเรียนรู้ดีกมว่วยาพ่อเจนเอาบอเนาะบางทีเราพิจารณาไอ้เนี้ยไอ้เนี้ยแหละทั่วลุ่มยาล็อกดาวน์เนี่ยจ้ะหุยพ่อเราไมไป่มราู้เรมียานหุยพ่อเจนเอาเราหุยพ่อลุ่มยาโอเค